than go down name up you do yet you do yet Garo yesi betalo yaji yame Garo tandwe minchani oma be Garo yeta chonye lo twaye twame Garo twe myaga ye Htwe oma be Pido ta shema mendiame yetivo Pido ta jana tamone lo nasebo Sino jere jeye jame Pido yeta da pido yeta Pido ta tomo kena onda tasebo Pido ta ana shere komye plasebo Sino jere jeye jame Pido yeta da pido yeta Yamanayan tu nayan tapang PNJ Htwe ka kiwi go sai na ba long chung a chan ja ba sai lo PVTV အဖွဲ့သားတွေကဆူတောင်းမြတ်တာပို့တာလိုက်ရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မရိမဒီဇန်နဝါရီလ 4 ရက်နေ့ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဂျာဂလာတည်သန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲကျင်းပပြုလုပ်ခဲ့တဲ့တဲ့ခေဦးမြို့နယ်မှာအုပ်ချုပ်ရေးကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူလူထုမျက်နှာစုံညီတွဲဆုံပွဲပြုလုပ်ခဲ့တဲ့တဲ့အမျိုးသားညွရေးအစိုးရက86နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကိုတဝန်လွှာပေးပို့တဲ့တဲ့86ကြိမ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ဒီမိုကရက်တစ်လူငယ်ကတဝန်လွှာပေးပို့ခဲ့တဲ့တဲ့အေးသိမ့်ပါရရှိခဲ့တဲ့ခမောင်းဝါနဲ့ချင်းလဝစခန်းကုန်းတွေကနေရန်သူအလောင်းတွေနဲ့လက်နက်ခဲယမ်းရာနဲ့ချီရရှိခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းရေးစနပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညွရေးအစိုးရက86နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကိုတဝန်လွှာပေးပို့လိုက်တဲ့သတင်းမှာအမျိုးသားညွရေးအစိုးရကဒီနေ့ကြာရောက်တဲ့86နှစ်မြောက်လွတ်လပ်ရေးနေ့အခမ်းအနားကိုတဝန်လွှာပေးပို့လိုက်ပါတယ်။တဝန်လွှာထဲမှာတော်လှန်ရေးအင်အားစုများတိုင်းရင်းသားတော်လှန်ရေးအင်အားစုများမျိုးဆက်သစ်တော်လှန်ရေးကောင်းဆောင်များအားလုံးအနေနဲ့ပြည်သူအားကိုယူကအချိန်ခါကောင်းကိုအမိရကင်ဆွဲရယူပြီးတမိုင်းမှာရရှိခံစားခဲ့မှုတဲ့ဖိနှိပ်ချုပ်ချယ်မှုအပေါင်းတို့မှာအပီးတိုင်လွတ်မြောက်ခဲ့တဲ့လွတ်လပ်ရေးအသည့်အပွင့်ကိုတပံပြန်လည်ရရှိခံစားကြရတော့မယ်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုရောက်တဲ့အထိလက်တွဲမဖြုတ်စတဲ့အတမစဲအလံမလဲစတဲ့ဆက်လက်ထုစစ်ပုံဖော်သွားကြဖို့အတွက်ဖော်ပြထားပါတယ်ဒါပြင်မြောက်လိုင်းကောင်းဆောင်တဲ့အကြမ်းဖက်စစ်အုပ်စုက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာတိုင်းပြည်အာဏာကိုမတရားလူယူရန်ထပ်မံကြိုးပမ်းပြီးခေတ်အဆက်ဆက်စစ်အာဏာရှင်များထပ်ပုံမိုးဆိုးဝါးပြင်းထန်သောစစ်ရာဇဝတ်မှုများလူအခွင့်အရေးချိုးဖောက်မှုများကိုကျူးလွန်လာခဲ့ရာတိုင်းရင်းသားပြည်သူလူထုတရက်လုံးကပြည်သူ့ຫນွေဦးတော်လှန်ရေးကိုဆင်နွှဲကရရလက်နဲ့ဆွဲကင်တော်လှန်ကြရတဲ့အခြေအနေထိဆက်ရောက်လာခဲ့တယ်လို့ဖော်ပြထားပါတယ်လက်ရှိချိန်ကာလကတိုင်းရင်းသားပြည်သူလူထုတရက်လုံးစီလုံးညီညွတ်မှုအားနဲ့မြန်မာနိုင်ငံမှာခေတ်အဆက်ဆက်ပေါ်ထွန်းခဲ့တဲ့စစ်အာဏာရှင်စန့်ကျင်ရေးဒီမိုကရေစီအရေးလှုပ်ရှားမှုများအားလုံးရဲ့အခြေခံကောင်းများစုစည်းပေါင်းစုံပြီးစစ်အာဏာရှင်စနစ်အမြင့်ပြတ်နိုင်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်ထူထောင်နိုင်ရေးအတွက်အလားအလာကောင်းများရရှိပိုင်ဆိုင်နေတဲ့အချိန်ကာကောင်းလည်းဖြစ်တယ်လို့သဝန်လွှာထဲမှာဖော်ပြထားပါတယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ဂျာဂလာတည်သန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲအကျင်းပပြုလုပ်ခဲ့တဲ့သတင်းမှာအမျိုးသားညွရေးအစိုးရဂျာဂလာတည်သန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲအစည်းအဝေး2024ကိုဇန်နဝါရီ4ရက်မွန်းလွဲတနင်္လာနေ့မှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာဂျာဂလာတည်သန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုံသမားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနိုင်သူဝနရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆက်လက်ပြီးဝင်ကြီးဌာနတွေကဌာနနဲ့သက်ဆိုင်တဲ့လုပ်ငန်းတွေကိုမှာကြားဆောင်ရွက်ခဲ့ပါတယ်။
အဲဒီနောက်တက်ရောက်လာတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြက်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုတာများကိုမေးမြန်းခဲ့ကဝန်ကြီးဌာနရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ကြပါတယ်အဆိုပါတွဲဆောင်ပွဲကိုပြည်ထောင်စုဝန်ကြီးနိုင်သူဝနမှဦးဆောင်ကအမြဲတမ်းအတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ထမန်တင်ဆက်ပေးခြင်းတဲ့သတင်းကတော့ခင်ဦးမြို့နယ်မှာအုပ်ချုပ်ရေးကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူလူထုမျက်နှာစုံညီတွဲဆောင်ပွဲပြုလုပ်ခဲ့တဲ့သတင်းမှာစကိုင်းတိုင်းခင်ဦးမြို့နယ်ရဲ့ကျေးရွာ2ရွာမှာအုပ်ချုပ်ရေးကာကွယ်ရေးအဖွဲ့တွေနဲ့ပြည်သူလူထုတို့အကြားမျက်နှာစုံညီတွဲဆောင်ပွဲကိုဇန်နဝါရီ3ရက်မွန်းလွဲ12:30မိနစ်မှာပြုလုပ်ခဲ့ကြတယ်လို့ခင်ဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံမှသိရပါဗျ။အဆိုပါတွဲဆောင်ပွဲကိုမြို့နယ်တိုင်းနယ်ရက်ကျေးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေပြည်သူ့ကာကွယ်ရေးအဖွဲ့တွေရေးရာတာဝန်ခံတွေတက်ရောက်ခဲ့ကြတာပါတွဲဆောင်ပွဲမှာအုပ်ချုပ်ရေးပိုင်းနဲ့ကာကွယ်ရေးပိုင်းဆိုင်ရာကိစ္စရပ်များကျေးရွာရဲ့အားသာချက်အားနည်းချက်မြေပြင်အခြေအနေမှာအပြန်အလှန်ဆွေးနွေးမေးမြန်းခဲ့ကြပါတယ်။အဲဒီလိုဆွေးနွေးချက်တွေကိုသက်ဆိုင်ရာတာဝန်ခံတွေကအမျိုးသားညွရေးအစိုးရဝန်ကြီးဌာနတွေရဲ့မူဝါဒညွှန်ကြားချက်လှုပ်ထုံးလုပ်နည်းများနဲ့အညီအကျယ်တဝင့်ဆွေးနွေးရှင်းလင်းခဲ့ကြပါတယ်။အဆိုပါမျက်နှာစုံညီတွဲဆောင်ပွဲကိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကောင်းဆောင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံနဲ့တူတာဝန်ခံတရားရေးဥက္ကဋ္ဌနဲ့အဖွဲ့ဝင်များပြည်သူ့ဆက်ဆံရေးတာဝန်ခံလူသားစာနာတာဝန်ခံမြို့နယ်မျိုးသမီးလူငယ်နဲ့ကလေးသူငယ်တာဝန်ခံမြို့နယ်ရုံးအဖွဲ့မှတိုက်နယ်တူကောင်းဆောင်ရက်ကျေးပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့ကာကွယ်ရေးအဖွဲ့များကျေးရွာနေပြည်သူများတက်ရောက်ခဲ့ကြတယ်လို့ခေဦးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပေးမှာကတော့86ကြိမ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ဒီမိုကရက်တစ်လူငယ်ကသဝန်လွှာပေးပို့ခဲ့တဲ့တဲ့မှာ86ကြိမ်မြောက်လွတ်လပ်ရေးနေ့အခမ်းအနားသို့ဒီမိုကရက်တစ်လူငယ်ကောင်စီလူငယ်နိုင်ငံရေးအဖွဲ့အစည်းကဂုဏ်ပြုသဝန်လွှာပေးပို့ခဲ့ပါတယ်။အဲဒီသဝန်လွှာထဲမှာအပိသက်လွတ်မြောက်ရေးနဲ့ပြည်သူ့လွတ်လပ်ရေးအတွက်ပြည်သူအလုံးရဲ့ပူးပေါင်းပါဝင်မှုမြင့်တင်ကြဖို့တိုက်တွန်းခဲ့တယ်လို့ဆိုပါတယ်။တေတုံညာနှစ်ခွန်စစ်စင်ရေးရဲ့အောင်မြင်မှုများလွတ်မြောက်မှုများအကြမ်းဖက်စစ်အုပ်စုရဲ့ပြိုကွဲရိုင်လဲမှုတွေစစ်ရေးနိုင်ငံရေးထိုးနှက်ချက်တွေက86နှစ်မြောက်လွတ်လပ်ရေးနဲ့အိမ်မက်စိန်ပေးခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ပြည်သူလွတ်မြောက်ရေးဖော်ဆောင်ရမှာဒေါ်လာရေးဥဆောင်သူတွေအနေနဲ့လူငယ်တွေရဲ့ကဏ္ဍကိုဥဆောင်မှုအခမ်းမှာထည့်သွင်းကလွတ်လပ်မှုလွတ်မြောက်မှုနဲ့တရားဥပဒေစိုးမိုးမှုတို့အတွက်ဖော်ဆောင်ကြရမှာဖြစ်ပြီးအားနည်းတာတွေကိုပြုပြင်အားကောင်းတာတွေကိုပုံမအားကောင်းအောင်ကြိုးပမ်းဖို့ဒီမိုကရက်တစ်လူငယ်ကောင်စီကတိုက်တွန်းထားတာတွေ့ရပါတယ်။ထမန်တင်ဆက်ပေးသွားမယ့်သတင်းကတော့အေးသိမ့်ပိုက်ရရှိခဲ့တဲ့ခမောင်းဝနဲ့ချင်းလက်ဝစခန်းကုန်းတွေကနေရန်သူအလောင်းတွေနဲ့လက်နက်ခဲယမ်းရာနယ်ချီရရှိခဲ့တဲ့တဲ့မှာဘလက်ဝမြို့နယ်ကခမောင်းဝစခန်းကုန်းနဲ့ချင်းလက်ဝစခန်းကုန်းတွေကို3ရက်အတွင်းအပိသက်သိမ့်ပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကဇန်နဝါရီ3ရက်ညပိုင်းကအတည်ပြုထုတ်ပြန်ပါတယ်။AAရဲ့ထုတ်ပြန်ပေါ်ပြချက်ထဲမှာချင်းလက်ဝစခန်းကုန်းအပြင်သိမ့်ပိုက်ရရှိထားတဲ့ရန်သူစခန်းတွေကနေရန်သူအလောင်းတွေနဲ့လက်ရက်ခံရမျိုးစုံရာနယ်ချီရရှိခဲ့တယ်လို့ဆိုပါတယ်။2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေစတင်ပြီးတော့ရခိုင်နဲ့ပလက်ဝဒေသအတွင်းကရန်သူစခန်းကုန်းတွေကို AA ကထိုးစစ်ဆင်တိုက်ခိုက်နေတာပါ။အဲဒီရန်သူစခန်းကုန်းတွေကနေဘင်္ဂလားဒေ့ရှ်နယ်စပ်အနီးကပလက်ဝမြို့နယ်ခမောင်းဝစခန်းကုန်းကိုဇန်နဝါရီ2ရက်နေ့ကနေအပိသက်သိမ်းပိုက်ရယူနိုင်ခဲ့တာပါ။ဆက်လက်ပြီးဇန်နဝါရီ3ရက်နေ့မှာလဲချင်းလက်ဝစခန်းကုန်းကိုအပိသက်သိမ်းပိုက်နိုင်ခဲ့တာလို့ AA ကဆိုပါတယ်။အဲဒီစခန်းကုန်း2ခုကနေရန်သူအလောင်းတွေလက်နက်ခဲယမ်းတွေနဲ့စစ်အုံဆောင်ပစ္စည်းအမြောက်အများကိုလည်းတင်စီရမိခဲ့တယ်လို့လည်းအသိပေးထားပါတယ်။ဘလဝဒေသကလက်နက်ချအညံ့မခံသေးတဲ့ရန်သူစခန်းကုန်းတွေနဲ့တဝက်တစ်ပြက်သိမ်းဖို့ကြံရှိနေတဲ့စခန်းတွေကိုတပတ်အတွင်းအရသိမ်းပိုက်သွားမယ်လို့လည်း AA ကကြွေးကြော်ထားပါတယ်။ရခိုင်တပ်တော် AA အနေနဲ့ပလက်ဝကအဓိကကျတဲ့ဗျူဟာကုန်းတွေဖြစ်တဲ့တရွန်အိုင်နှုံဘူးနဲ့ခဝဲဗျူဟာကုန်းစခန်းတွေကိုသိမ်းပိုက်ရရှိထားပြီးလည်းဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချေမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားပါမယ်။စကိုင်းတိုင်းလက်ပံတော်ဒေသခံပြည်သူတွေကအကြံဖတ်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။
ဆန္ဒပြတော်လှန်ပြည်သူတွေကစစ်မှန်သောလွတ်လပ်မှုအတွက်မဆုံးမနစ်တိုက်ပွဲဝင်ကြဆိုတဲ့စာသားကိုကင်ဆယ်ပြီးဆန္ဒပြချီတက်ခဲ့ကြတာပါ။ရမပင်မြို့နယ်ရဲ့နောက်ပြမလှည့်ခြင်းဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကနောက်ပြမလှည့်ခြင်းဒီတော်လှန်ရေးတပိတ်စစ်ကြောင်းတို့တရုတ်အစိုးရဖက်စစ်တပ်နဲ့ပေါင်းပြီးမြန်မာပြည်သူတွေကိုတတ်နေတာချက်ချင်းရက်နဲ့ဖက်စစ်တပ်ကိုစွန့်ခွာကြပြည်သူရင်ခွင်ခိုလုံကြဆိုတဲ့စာသားကိုကင်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မှာအောင်လန်လွှတ်မြေတောင်းသွင်းနေတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှတ်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်ဒါကတော့ဇန်နဝါရီလ4ရက်နေ့သတင်းတွေနဲ့လီထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်ဒီຫນွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြမ်းကြုတ်မှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရင်သွေးတူဒါမှမဟုတ်မိဘတူဒါမှမဟုတ်ကိုယ့်ရဲ့အိမ်အောင်ဘက်တူဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါကျန်တို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေလို့မပြီးပဲအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ကြီးအဆင်ပြေဖို့စောင့်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလူခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ຫນွေဥတော်လှန်ရေးအောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည့်ပါဝင်ပေးကြဖို့အတွက်သူဖိတ်ခေါ်ပြစီရှင်တော်လှန်ရေးအတွက်အသက်ပေးလူခဲ့တဲ့ຫນွေဥသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဥသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နေဆိုရင်တော့ www.facebook.com/ourspringheroes Facebook page ကနေတစ်ဆင့်တိုက်ရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့နေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်ရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PVTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်ရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးစက္ကန့်မဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လိုင်းရေးကြီးအပြီးမှာကွက်ကွနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။တော်လိုင်းရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရဲ့တောင်းပါကြီးတော့ပုံအောင်ပါ
သိမ်းပြီးနောက်မှာတော့စစ်တပ်ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ပေါက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ပေါက်ကြပါတယ်။ဥပိုင်ကထုတ်တဲ့မြန်မာပြည်ဟာရောင်းအားဟာ46%ထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တပ်ဖြတ်တာတွေရော့နေသွားနိုင်တယ်လို့ RFA ကိုပြောပါတယ်။စစ်တပ်ထုတ်မြန်မာပြည်ကနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်ပိုင်ရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်။စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေးမဲ့လဲကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်။အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုတော့ပြည်သူလူထုပဲစားတာဖြစ်ပါတယ်။ပြည်သူလူထုပဲပုံဆွဲတာဖြစ်တယ်။မပို့ဘူးပေါ့ဗျာ။မပို့ရင်မစားရုံပဲရှိတာပေါ့။ဒါပဲရှိပါဘန္နာရေးစက်မျက်နှာဘန္နာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့အချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်ဖက်စစ်ဝင်ငွေဖျက်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုထိအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံသုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကတော့အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ရွှေဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှာလည်းမတဲခိုခြင်းဖြင့်တပိတ်မှောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမြစ်တာရက်ခံလိုက်ရပါတယ်ခင်ဗျာဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်အယူတိုက်စဲမဲ့ဘူးတပိတ်ဒီလိုအားလုံးစစ်တပ်နဲ့ဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှည်အောင်လုပ်နေတဲ့ဒီသွေးစွန်းငွေမှန်သမျှကိုလူထုအားနဲ့တိုက်ခတ်မယ်ကျောင်းသားရေးအတွက်လိုအပ်နေတဲ့ဘန္နာရံပုံငွေစနစ်တွေကိုပြည်သူအားနဲ့တည်ဆောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်တော်လှန်ရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူထုတော်လှန်ရေးကြီးမှာယနေ့အချိန်ကြီးအောင်တော်လှန်ရုန်းကန်နိုင်နေတာဟာပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုပြည်သူလူထုရဲ့ကူညီမှုတွေကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူးပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်ကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်တို့ຫນွေဥပံမှာပါဝင်ပူးပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ခက်စစ်စီးပွားစန့်ကျင်ရေးပြည်သူ့ဘက်ကစတင်လိုက်ပြီစစ်တပ်ထုတ်ကုန်မဝဲရေးအားနိုင်စီးပွားအားမတွေ့ကျဲတာချေတဲ့တော်လည်းရေးပဲအဲ့ဒါချေတဲ့တော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုန်စီနဲ့ဝန်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အောင်ပါလီတီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်သူရွှေမြိုင်သူတန်မြန်သူရှမ်းမာလီရင်လိုင်း၅လိုင်းနဲ့တက်ပိုင်းနဲ့နန်းမြိုင်နဲ့ဖီဖြူတစိမ့်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးအကြီးအကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှာလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ဖက်စစ်ဝင်ငွေဖြတ်တော့ပြည်သူ့ဘဏ္ဍာတိဆောက်ရောစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံးဆွဲတဲ့ရှောင်းကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအားတင်းကြပါတော်လန်လန်လေးလွင့်ကြထူကြဘူးပိတ်လိုက်ပွဲစင်ကလွဲကြတော်လန်လန်လေးလွင့်ကြထူကြဘူးပိတ်လိုက်ပွဲစင်ကလွဲကြ Welcome to PVTV International. I'm going to present this week's editions of our news roundup. Acting President urges multifaceted assistance in allied ERO's military offensive.
During the 39th Cabinet meeting of the National Unity Government NUG on December 19, Acting President Duala Sheila emphasized the intrinsic link between the success of different ethnic groups, revolutionary efforts, and the overall success of the Spring Revolution. He called for comprehensive support from various sectors in the military offensive of allied ethnic resistance organizations, EROs. The Three Brotherhood Alliance has been expanding its military offensive and has notably achieved multiple victories, stated the acting president. We must recognize that the success of ethnic groups' revolution is intertwined with the success of the Spring Revolution. Therefore, it is crucial to provide all possible support to our allied EROs in their military offensive. The acting president also highlighted that pursuing the path of armed resistance does not imply advancing the revolution without rules and responsibilities. He stressed the importance of adhering to a proper code of conduct for a just war, emphasizing the protections of the nation's citizens. The acting president affirmed that the NUG would never steer the revolution towards a path without principles. Prime Minister warns of possible investigations into Myanmar's military communication networks. During a meeting with officials from the Ministry of Communications, Information and Technology and Civil Disobedience Movement (CDM) staff on December 16, Prime Minister Naung urged everyone to remain vigilant. Despite the military causes weakening on multiple fronts, it still possesses the capability to conduct effective investigation through its communication network. The Prime Minister noted that while the Myanmar military is losing strength and unable to provide reinforcement in the field, it can still carry out airstrikes across the country. He emphasized that people can only be saved from this attack by receiving timely and accurate news and information. He asked for preparations in areas where fighting may intensify. Furthermore, the Prime Minister highlighted the Honduras actions in cutting off phone and internet services. He called for all necessary preparations to be made in advance to overcome these disruptions. Cabinet News: NUG commemorates migrant Myanmar workers for preventing foreign earnings from flowing to Myanmar Military Council. In a public announcement on December 20, the National Unity Government NUG commended the resilience of Myanmar workers abroad who are steadfastly opposing the terrorist military council. It is stated that due to the enthusiastic civil disobedience of Burmese migrant workers, the foreign currency incomes for the terrorist military council has significantly decreased, which has led to a crisis in order to execute their terrorist acts. The strong resistance demonstrated by these workers against the illegitimate military dictatorship, resulting in a drastic drop in foreign exchange earnings flowing into Myanmar, down to a tenth of the previously recorded average amount. The NUG expressed its deepest gratitude to these migrant Myanmar workers for their passionate efforts in stifling the Myanmar Military Council's revenue channels. Ministry of Foreign Affairs, Ujong Moton continued his role as permanent representative to the UN. Following a resolution by the Credentials Committee to delay a decision on who will represent Myanmar during the 78th UN General Assembly, the United Nations will continue to recognize Ujong Moton as the country's representative, as announced on December 18 by the NUG Ministry of Foreign Affairs. The 78th section of the UN General Assembly, held at the UN headquarters in New York on December 18, saw the Credentials Committee, chaired by the representative from Solomon Islands, receiving 2 submissions for candidates to represent Myanmar. This led the committee chair to propose postponing a decision on the credentials for the representative of Myanmar, a proposal that was adopted without a vote. The Credentials Committee indicated that it had received 2 submissions for candidate to represent Myanmar at the 78th General Assembly, both dated August 16. One was from the permanent representative of Myanmar to the United Nations in New York, and the second was from the Myanmar Military Council's Ministry of Foreign Affairs.
NUG's Deputy Minister for Foreign Affairs and Human Rights meet with U.S. Department of State officers. On December 15, 2023, the National Unity Government's Deputy Minister for Foreign Affairs, Umo and Deputy Minister for Human Rights, Aung engaged in discussions with officers from the U.S. Department of State. The U.S. delegation, led by Acting Deputy Assistant Secretary Alison Laura Peters from Bureau of Democracy, Human Rights and Labor, included representatives from the Office of Assistant for East, South and Central Asia, Bureau of Population, Refugees and Migration, Office of Global Criminal Justice, Bureau of Democracy, Human Rights and Labor, and the Office of Mainland Southeast Asia, Bureau of East Asian and Pacific Affairs. As announced by the Ministry of Foreign Affairs on December 16, 2023, the meeting covered various topics, including Myanmar's current situation, the status of internally displaced persons, and the assistance provided to them, Rohingya refugees who had fled by boat to other countries, and the current situations of the Rohingya. Central Committee of Interim Implementations of Local Administration, Prime Minister calls for expanded international coverage of Revolution Forces activities. During a meeting of the Interim Local Administration Development Central Committee on December 21st, Prime Minister Naung emphasized the need for broader disseminations of the activities of Revolution Forces to the international community, especially in the light of the Myanmar Military Council's inability to stabilize the country. Just a few days ago, the junta had to expedite special stringent policies on foreign currency exchange rates to address its foreign currency shortage, stated the Prime Minister. He added, this underscored the junta's lack of capability to stabilize the country. Therefore, we must increase coverage of the collective efforts of various revolution forces and consistently share this news with a wider international audience. The Prime Minister highlighted that when summarizing the revolution's progress, it becomes evident that the junta is approaching its demise. Consequently, the junta has intensified efforts to divide the people and revolution forces. He stressed the importance of publicizing accurate news to counter any rumors and attempts at divisions by the junta. Ministry of Humanitarian and Disaster Management, rehabilitations for IDPs in progress in Kolin Township. The Ministry of Humanitarian Affairs and Disaster Management announced on its social media page on December 22nd that it has distributed 64,496,750 Myanmar kyats, approximately $30,720.5 worth of food aid from international donations to fight conflict-affected villages in Kolin district and one village affected by a natural disaster. The aid provided at a rate of 18,250 Myanmar kyats, approximately $8.69 per person, and 8,000 Myanmar kyats, approximately $3.81 per household, benefited 3,211 individuals from 721 households in the 6 mentioned villages. The ministry highlighted its collaborations with public administrative bodies and humanitarian officers in Kolin Township to ensure that aid, both domestic and international, reaches timely to those who truly need it. NUG sends commemorative message for Aung National New Year. On December 16, the National Unity Government NUG conveyed a commemorative message for Aung National New Year. The message acknowledged the Aung ethnic group's long-lasting history of resistance against the discriminations and oppressions of the terrorist military council, advocating for the right to self-determination and national equality. The message highlighted the challenges ethnic groups face in persevering their traditions, culture, literature, and celebrations amid discriminations and oppressions under the terrorist military council. It expressed solidarity, noting that all ethnic groups are dedicating their life to the Spring Revolution against the junta, aiming to break free from its oppression.
The message conveys the NUG wishes for the Aung people to have an auspicious 2715 National New Year and swiftly achieve the goal of dismantling the military council and all forms of dictatorship, leading to the emergence of a federal democratic republic. Ministry of Defense, NUG sends commemorative message on 35th anniversary of UWSP establishment. On December 20, the National Unity Government, Ministry of Defense, issued a commemorative message for the 35th anniversary of the establishment of the United World State Party, UWSP. The message, while respecting and acknowledging the political stance of the UWSP, extended an invitation to collaborate in rooting out the military dictatorship and establishing a federal democratic union. NUG dissolved UMFCCI. On December 24, the National Unity Government, Ministry of Commerce, issued a notification 1/2023 officially dissolving the Union of Myanmar Federations of Chambers of Commerce and Industry, UMFCCI, along with its constitution. The notification prohibits the use or withdrawal of the Federation assets and finances. According to the notification, the UMFCCI, an economic institution supposed to prioritize the interests of the people, has been found to provide financial assistance and collaborate with terrorist military council, violating human rights, committing war crime, genocide and crime against humanity, as well as violating workers' rights. The notification also warns that any business person or staff continuing to be involved with the UMFCCI, utilizing its assets and finances, or working under its name will be labeled as a supporter of the terrorist military council and will be prosecuted in accordance with existing counter-terrorism laws. 2023, 4th week of December, Military Affairs Summary. During the 3rd and 4th weeks of December 2023, fighting occurred in Mindong and Gango townships of Magwe region, Yedashi township of Bago region, and Kukkai and Mandong townships of northern Shan state. Meanwhile, terrorist military council troops deserted their camps without a fight in Bamau townships of Sagai region and Machambo township in Kachin state. The terrorist military council camps along Tanun River in the northern part of the country have also been destroyed, while terrorist military council troops are being attacked near their naval base in Rakhine state. The commander of the terrorist military councils, like Infantry Battalion 101, has also reportedly fallen in the battle. The Yet District Battalion 4 and resistance forces intercepted the terrorist military council's column entering near the tip of the Rakhayoma in Mindong Township, Magwe region, and killed 7 terrorist military council's officers. PDF also took over Nitaze base in Gango Township. As the fighting increases and more areas are taken over by resistant forces, over 100 non-civilian staff in Tijang Township have joined the revolution. Battalion 3501 of the Taung District PDF, inspect of personnel and equipment related to the terrorist military council, along with the Taraga Gaimbin Road in Yedashi Township, the CDF Hakka has announced that 10 terrorist military council officers fell during the battle to take over Bonsong base in Hakka Township, near the boundary between Magwe region and Chin State, while 6 terrorist military council officers, including a captain, were captured alive along with 32 firearms. The base was seized through the joint efforts of the Chin National Army, CDF Chandalan, CDF KKG, and CDF Hakka. Thus, the revolution has increased fighting in Magwe and Bago regions during the last week of December, along with a greater area of occupation, while more people have joined the civil disobedience movement. Operation 1027 has increased its offensive and is currently attacking Mandong, and fighting is occurring in Kukkai as well. Allied forces are attempting to capture Kukkai after having seized Namsam and Namkham. The Kachin Independence Army has seized the inspection gate at Namkham Bridge on the trade route near the China-Myanmar border in Kukkai Township. Meanwhile, the terrorist military council withdrew its force of 50 officers without a fight from their base located about a mile from Bamau Township.
another terrorist military council base in the Inkaga area of Machambo Township, Kachin State, retreated without a fight. The terrorist military council has been withdrawing its smaller bases as resistant forces increase momentum in their offensive and their area of occupation. As well, the Karen National Liberation Army and allied forces seized the military council base along the river in northern part of the country. The base housed 100 officers and was reinforced with concrete bunkers. Allied forces reported there were 70 enemy fatalities and seized weapons and ammunition. Fighting occurred near terrorist military councils, the Nyawadi Naval Base in Chaupyu, Rakhine State, while the Arakan Army was able to repel 3 enemy boats from sending reinforcements in Pautong. Interestingly, there are reports that Brigadier General Mimintong, who led the terrorist military councils LIB 101, has either been killed or captured. The PDF have expanded their military operations in the last week of December 2023 while increasing their area of occupation in Chin State and Magui region. There has been increased battle to take over towns in northern Shan State, and more towns are being sieged while military council officers as high-ranking as battalion commanders have been defeated. This has led to the military council's withdrawal of its smaller bases in the face of increased military suppression. Let's see what we have for our weekly roundup news in coming week. Thanks for watching PVTV International. Timmy ဆိုတဲ့စကားအတိုင်းပညာရေးဟာလူသူချင်းစီရဲ့ဖွံ့ဖြိုးတိုးတက်မှုလူသားမျိုးနွယ်စုနဲ့နိုင်ငံတနိုင်ငံဖွံ့ဖြိုးတိုးတက်မှုတွေအတွက်အဓိကကျတဲ့တော့ချက်ဖြစ်ပါတယ်။တကမ္ဘာလုံးမှာရှိတဲ့ကလေးငယ်တွေထဲက224မီလီဟာလူမှုရေးစီးပွားရေးနဲ့ယဉ်ကျေးမှုဆိုတဲ့အကြောင်းပြချက်တွေကြောင့်ပညာသင်ကြားခွင့်ဆုံးရှုံးနေရပါတယ်။မြန်မာနိုင်ငံမှာရှိတဲ့ကလေးငယ်တွေဟာဆိုရင်လည်း COVID-19 ကပ်ရောဂါကြောင့်စာသင်ကျောင်းတွေပိတ်ထားခဲ့ရပြီး2021အာဏာသိမ်းလိုက်တဲ့အခါမှာတော့ကလေးငယ်တွေရဲ့ပညာသင်ကြားခွင့်တွေဟာပုံမအလံဝေခဲ့ကြရပါတယ်။ပြည်သူလူထုတရက်လုံးဟာဆက်အာဏာရှင်လက်အောက်ကစစ်ကြုံပညာရေးကိုတပိတ်မောက်ထားကြပေမဲ့လည်းကလေးငယ်တွေရဲ့အနာဂတ်ရေးအတွက်ရောက်ရာစပေးရှောင်စခန်းတွေကနေရရနီးတဲ့အကောင့်ထဲပေါ်ဆောင်ရွက်နေကြပါတယ်။ပညာရေးနိုင်ကြရင်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုကလည်းနိုင်ကြသွားမယ်။ပညာရေးမြင့်ရင်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုကလည်းမြင့်မယ်။ဒီတော့ကျွန်တော်တို့တကူရေးတကာရအတွက်တော်လကောင်းတိုင်းပြည်နယ်နိုင်ငံတစ်ခုလုံးနဲ့ရှင်ပြီးတော့တော်လကောင်းပညာရေးကအဓိကအခန်းကဏ္ဍဖြစ်တယ်။နောက်ပြီးတော့ကလေးတွေရဲ့အနာဂတ်မပြောက်ရလေအောင်လေဒီပညာရေးကတာအဓိကအခရာကြတယ်။တရားတဲ့ဘက်ကရက်တူဖို့ဆိုတဲ့ခံယူချက်တွေနဲ့ CDM လှုပ်ရှားမှုမှာပါဝင်လာကြတဲ့ဆရာမတွေဟာလည်းစစ်ပေးရှောင်စခန်းတွေကနေအခက်အခဲများကိုရင်ဆိုင်ပြီးဝါသနာစေတနာအနစ်နာဆိုတဲ့နာသုံးနာအပြင်ဂယုနာပါထပ်ပေါင်းကနိုင်ငံရတနာလေးတွေကိုမွေးထုတ်နိုင်ဖို့ကြိုးစားနေကြပါတယ်ဒီနိုင်ငံရေးကောင်းတဲ့အချိန်တုန်းကပေါ့နော်အဲ့အချိန်မှာကလေးတွေစာတင်ရတာအဆက်ဆက်ရအဆင်ပြေတယ်လို့ပြောရမှာပေါ့တချို့မရတဲ့ကလေးကိုလည်းတင်ထောက်ကူလီပါညာရှိတဲ့ခါကျတော့ဆွဲခေါ်ရတာအဆင်ပြေတယ်ပေါ့အချင်းကိုကြာတင်ပြီးတော့တက်အောင်တင်ပေးလို့ရတယ်ပေါ့အခုဒီစပေးရှောင်တဲ့အချိန်မှာတင်ရတဲ့ခါကျတော့သူများနေရာမှာတင်တဲ့အခါကျတော့အချိန်ကြီးပေါ့အချိန်ကြီးလည်းအရန်လိုအပ်တယ်ပုံနှိမ့်မလုံလောက်တဲ့ခါကျတော့လည်းဒီလိုတင်ရတဲ့အခါမှာလည်းအရန်အခက်ခဲရှိတယ်လေးချခန်းနေပါညာတွေပေါ့လုတ်ခိုင်းတဲ့ခါကျတော့လည်းအရန်ဒုက္ခရောက်တယ်ကိုကဒီဘက်မှာရောက်တဲ့ကလေးတွေတအားခက်ခဲတာပေါ့နော်ပုံလေးစာအုပ်ရောတင်ထောက်ကူရောပြီးတော့ဘာလာစာအုပ်တွေရောခေတ္တဘိုးပန်ကအစားပေါ့တအားခက်ခဲနေတယ်လို့
ကျန်တဲ့ကလေးတွေကရှိသလိုမရှိတဲ့ကလေးတွေကလည်းအများကြီးရှိနေတယ်အဲ့ဒါနဲ့တခါလေကြာရင်တော့မျှပြီးတော့ပေါ့နော်သုံးပေးရတယ်ခက်ဖြက်တွေဆိုရင်လည်းတခါလေကြာရင်ဗာလဲတခုဆိုဗာလဲပိုင်ပြီးတော့ပေါ့နော်အဲ့လိုမျိုးရောမရှိတဲ့ကလေးတွေပေါ့နော်အဲ့လိုမျိုးမျှပြီးတော့ပေးနေရပါတယ် နေရာခက်ခဲတော့နည်းနည်းခက်ခဲကလေးကတန်းစုံနေဆိုတော့အတန်းစုံတော့ဆရာကြီးကလည်းမရှိဘူးဆရာကစီရီယမ်ဆရာမ2ယောက်ပဲရှိတယ်ဆိုတော့အတန်းကလွတ်နေတယ်ဆရာမတယောက်ဆိုတော့3အခန်း3ခန်းပေါ့နော်grade 7 ရယ် grade 6 grade 5ကိုတွဲတင်ရတယ်ပြီးလို့ရှိရင် grade 4ပေါ့နော်ပြီးလို့ရှိရင် grade 1နဲ့ KG ကိုပေါင်းတင်ရတယ်အဲ့ဒါကတော့ဒီမှာဘာခေါ်မလဲသူတို့ဆယ်ရက်အောင်နဲ့ကလေးမပေါ့နော်အကူကြီးတောင်းပြီးတော့အဲ့လိုပဲဖြစ်တဲ့နည်းနဲ့ပေါ့နော်တင်ချပေးနေရပါတယ်ကျွန်တော်တို့ကျောင်းဆရာတွေကနေလည်းအချင်းအများကြီးပြီးတော့ပေးချင်တယ်ဒါပေမဲ့အခုနောက်လို့ကိုယ့်ရဲ့စာဝတ်နေရေးလည်းတနင်္လာနေ့ကနေတောက်ကြနေ့ထိရှားရတယ်ပြင်စနေနေ့တရက်ထဲပဲတက်တဲ့အချိန်မှာကျွန်တော်တို့အဲ့ဒီပညာရေးကိုကျွန်တော်တို့လိုချင်တဲ့လောက်ပေါ့နော်ထိရောက်မတင်ကြပေးနိုင်ဘူး မိဘတွေအနေနဲ့လည်းဝိုင်းရေးကိုအန်တုမပြည့်စုံမှုတွေကိုဘေးဖယ်မိမိသားသမီးတွေပညာရေးအတွက်ရှေ့ရေးကိုမျှော်တွေးရတဲ့မအေးပဲစမ်းတလောက်လှုပ်ဆောင်နေကြတာကိုတွေ့မြင်ရမှာပါ ဒီကျွန်တော်တို့ဒီမှာရှိနေတဲ့နေရာနဲ့ကျွန်တော်တို့ကျောင်းတက်တဲ့နေရာကိုကျွန်တော်4မိုင်လောက်ကွာဝေးတယ်ပေါ့နော်နောက်တစ်ခုကကျောင်းမှာသူတို့မှာပုံနေဒီမဘလာစာအုပ်ဒီလိုအပ်တယ်ဆိုရင်သူတို့ကျွန်တော်တို့အပြင်ကနေကျွန်တော်တို့ဝေလို့မရဘူးပေါ့နော်ကျောင်းယူနီဖောင်းတော့အစားပြီးရင်ကလေးတွေရဲ့တကားတလီလက်ဖေးမုတ်ဖိုးပေါ့နော်မုတ်ဖိုးလဲတခုကျွန်တော်တကားတလီပေးရတာရှိတယ်လောက်အားခနဲ့ကျွန်တော်တို့ကအကျောင်းတကယ်ထားမယ်ဆိုရင်ကျွန်တော်တို့ကမှာကိုင်းနေမှုတော့မရှိဘူးနော်လုံလောက်တော့မရှိဘူးကျွန်တော်တို့ကနေလာမျိုးစုံနဲ့ကျွန်တော်တို့ရှာပြီးတော့မှတခါတလေကျွန်တော်တို့အကျွေးတော်တခါတလေတင်တစ်ချိန်ရှိပါတယ်စပေးရှောင်းကလေးငယ်တွေဟာနေရာတက်တစ်ခုမှာတင်ငန်းစာအသက်တွေကိုကိုနားမလဲတဲ့ဘာသာစကားတွေနဲ့စူးစမ်းသင်ယူရင်းကိုအနာဂတ်ကိုကိုယ်တိုင်ဖန်တီးထုဆက်နေကြပါတယ်။ကျောင်းမှာစကားနားမလဲဆိုတော့မီဇုံအဲ့ဒါမီဇုံမနေ့ပြန်ကျောင်းမှာအဲ့လိုမျိုးပြောရလေအလုပ်မနေ့ပြန်လာမလို့ဆိုလည်းမတီးဘူးလေဆိုတော့အတိုင်းပဲပြောရှင်းပြတာတွေကတော့အရင်ကတော့သိနားမလဲခေါ်နေနေပဲနားလေ။မျိုးကကျတော့ငါးရန်ဆိုတော့ပုံဖိတ်မရှိဘူး။ဒီမှာဆီယမာတွေလက်စစ်ဆောင်လို့ရှိတယ်။ပြီးတော့မှာတော့စာတီးရတာလွယ်တယ်။ဒီဘက်မှာတော့နည်းနည်းဟိုခက်သူတို့ကဒါစင်ခေါ်တာသူတို့စကားနဲ့ဘိုးလည်းမဒီပြောပြီးတော့ကျွန်တော်စကားစင်ခေါ်တယ်တခါပဲတော့ခုချေကတော့အလုံးမစားတော့ CDM လှုပ်ရှားမှုမှာပါဝင်နေတဲ့တက္ကသိုလ်ကျောင်းသူတို့ကတော့အသက်ပေးသွားသူတွေတောတောင်ထဲမှာရောက်နေတဲ့တငယ်ချင်းတွေနဲ့အတူပျော်ပျော်ရွှင်ရွှင်ကျောင်းတက်နိုင်ဖို့ရက်ကိုသာမျှော်လင့်ရင်စစ်ကျွင်းပညာရေးကိုဆက်လက်တပိတ်မှောက်ထားစေပါအာနာသိမ့်တဲ့စစ်ကောင်စီရက်ဆက်တဲ့စစ်ကောင်စီလက်အောက်မှာကျမတို့ပညာဆက်တင်နေရင်လေကျမတို့ကအာနာရှင်ဆန်တဲ့လူငယ်တွေပဲဖြစ်လာမှာဆိုတော့ကျမကပညာသင်ချင်လားဆိုရင်တော့ကျမပညာသင်ချင်တယ်ကျောင်းရန်တက်ချင်တယ်ဒီတက်တူဘဝကိုပျော်ပျော်ရွှင်ရွှင်နဲ့အဆုံးသတ်ချင်တယ်ဒါပေမဲ့အခုကျမတငယ်ချင်းတချို့လူတွေကဒီဒေါ်လာရဲ့အတွက်အသက်ပေးနေကြပြီတချို့လူတွေကတောတောင်တွေကြားထဲမှာအခက်ခဲမျိုးစုံရင်ဆိုင်ပြီးတော့ဒီဒေါ်လာရေးကိုဒေါ်လာနေကြတယ်ပေါ့နော်အဲ့ဒီတငယ်ချင်းတွေနဲ့အစမင်းနဲ့ပညာရေးကိုပျော်ပျော်ရွှင်ရွှင်နဲ့ပြန်ပြီးတော့ပညာသင်ချင်ပါတယ်လို့လက်ရှိမှာတော့လိုအပ်ချက်မျိုးစုံအခက်ခဲမျိုးစုံနဲ့ရနေရမှာပညာရေးကိုအကောင့်အထည်ဖော်နေကြရပေမဲ့လည်းအနာဂတ်နိုင်ငံတော်အသက်မှာကလေးတွေရဲ့ပညာရေးနဲ့ပတ်သက်ပြီးဘယ်လိုပုံစံမျိုးဖြစ်စေချင်တယ်လဲဆိုရင်တော့ဘယ်လိုကြောင်းနေလဲဆိုတော့သူတို့ဒီကျမတို့တင်ပြနေတဲ့ကလေးတွေကတော့အရင်တုန်းကလို့ပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့ကစားကွင်းလေးမျိုးစုံနဲ့စီကံစီနဲ့အဲ့လိုမျိုးကျောင်းသားတွေကိုဖွင့်စေချင်တယ်လက်ရှိအခြေအနေမှာတော့ကလေးငယ်တွေနဲ့လူငယ်တွေဟာစစ်ပေးဆောင်နေရာစခန်းတွေမှာအဆင်ပြေသလိုပညာသင်ကြားနေကြရပေမဲ့လည်းຫນွေဦးတော်လှန်ရေးအောင်ပွဲနဲ့အတူလုံခြုံကောင်းမွန်ကျယ်ဝန်းတဲ့စာသင်ကျောင်းတစ်ခုမှာစုံလင်ပြည့်စုံတဲ့တင်ထောက်ကူတွေနဲ့
အကောင်းဆုံးပညာတွေသင်ကြားနိုင်တဲ့တနေ့ရောက်ဖို့မနစ်ဖြန်တိုင်းမှာအားအင်သက်တွေနဲ့လှပပါစေတော်လှန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစလို့တမိသားစုတရက်ကွက်တမြို့နယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူပြောပြပေးခြင်းပါတယ်။တော်လှန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသအတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းတွေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်ရွှေပြောင်းဖို့အတွက်သယ်ယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံး2ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်လုံခြုံရေးအရလမ်းကြောင်းတွေကိုရှုပ်ဝက်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်တဦးတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုယ်နဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်းငွေသားဘဏ်ကတ်စေဝါ power bank radio ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဦးသူနာပြုဆေးနဲ့ဆေးပစ္စည်းတစ်တာနိုင်မီးချစ်ဖျောင်းနိုင်ခြင်ဆေးဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်းရေးသုံးပစ္စည်းတွေကိုလည်းအစင်သင့်စုဆောင်းထားရှိရပါမယ်။တော်လှန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေထိစက်နယ်မြေတွေပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခိုစရာနေရာတွေဘုံခိုခြင်းတွေနဲ့ကရုတ်ခြင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီးဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရက်နဲ့ဆန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်။ကြီးစံလာရာရက်နဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အဦဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခိုရပါမယ်။အကယ်လို့ကိုကပြင်ပမှာရောက်ရှိနေတယ်ဆိုရင်တစ်ပင်တွေထူထပ်တဲ့ကြီးကွယ်ရာရှိတဲ့နေရာတွေမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ban နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဥသူနာပြုနည်းလမ်းတွေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိဘဲကင်တွယ်တာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့လိုပါတယ်။မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်။မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေးတွေနဲ့နေထိုင်တာစတဲ့အလေးကျင့်တွေကိုပြိုးထောင်ကြရပါမယ်။အရေးတော်ပုံမုတ်ချအောင်ရမည်
စဉ်ကြလားစဉ်ကြလားယောမင်းတို့လက်နဲ့ကြီးကောင်းအောင်ဘလို့ပြစ်နေရလဲဘာငါနှစ်ချောင်းတော့တွေပါထိကုန်ပြီအကုန်လုံးဘေးအာလူမလာတိုင်းပြရတာပဲဖေးတာကမငါတို့ကရှေ့ကြည့်လဲကြောက်နောက်ကြည့်လဲကြောက်နေလီးလိုပဲစောက်သုံးမကြောက်မင်းတို့နောက်ကနေပြီးတော့မလို့ဖြစ်နိုင်လို့ရှိရင်ငါဆိုစစ်ကူလုပ်ပေးငါတို့ရန်သူနေမိလဲမှာလမ်းပြောင်းနေတယောက်တည်းလမ်းကွဲသွားပြီအကုန်လုံးနဲ့စဉ်ကြားရဲ့တယောက်လည်းလိုက်မယ်အာလူမလာမရသေးစစ်ကူလို့မရဘူးဗီရာကမာစီကအာလူနှောင်းလေရောအာလုံးထိတွေ့မှုဖြစ်ပြီးကွဲသွားတယ်အခုငါတယောက်တည်းငါတို့လိုက်ဖမ်းနေတက်ပြေး9កောင်လည်းလွတ်နေတယ်အခုသူတို့နောက်ငါလိုက်နေစစ်ကူလုပ်ပေးငါစီကိုတင်ပြထားလိုက်မယ်ဗီရာကမာရောက်နေတဲ့နေရာအတိအကျသိရင်အကြောင်းပြန်မှာစဉ်ကြားလားစဉ်ကြားလားစဉ်ကြလားစောက်စုတို့စောက်လွဲတွေရွယ်စဉ်တန်ကောင်းလားစဉ်တန်ကောင်းလားစဉ်တန်ကောင်းလားငါရန်သူတွေနဲ့တက်ပြေးရှိတဲ့နေရာကိုခြေခံမိထားတယ်လောလောဆယ်တော့9ရောက်လောက်တွေ့တယ်ဒီထက်မကပြီးတော့လည်းရှိနေတယ်နေရာငါတို့ထိထိမှုဖြစ်တဲ့နေရာနဲ့တိတ်မဝေးတော့ဘူးချောင်းရိုးတိုင်းတက်လာရင်အဲ့နားမှာဘောကဝါကျောင်းတစ်ကျောင်းရှိနေတယ်မြေပေါ်မှာရှာပြီးတော့လူမြန်လွတ်ပေးပါပြင်တန်ကောင်းလားတန်ကောင်းတယ်လောလောဆယ်အချိန်ကြီးကြီးထားပါညမကြီးအမေရရင်တော့လွတ်လို့ရမှာပြည်တာကွာကြော်ထားပေးမယ်အမေရရင်ပြန်ဆက်သွင်းမယ်ညလို့ကွာ
叫你了，爹！哎呦，年龄，哎呀，年龄都标了，红姐吧，这快点来了，这告诉你。我这干嘛不包？你要打着吧？我为了别的，放山，快走！哎呀，红姐，坐起来走。个班有个咋？个班有来去。走，年龄了，去。哎呀，我走了，我别打不来了。年龄了，我别打不来了嘛，别养成了啊！你下去。哎呀，把这样讲呢，哎呀，我哪了表演了？对下去喏。ဖုန်းကြီးကဘယ်လောက်ကြာလဲ10ဝါရပါပြီဒီเจ้าမှနေတာတော့10နှစ်ရှိပါပြီမြင်လာလို့ရလားရပါတယ်အဲ့ဆိုယာသာနုဘာဝရောယကနိဝါဒသတိပိသနာယင်းကြီးစေဝနုယုံဇံတော်ရတနိဝါမတ္တန္တိတော်ဒုက္ခတောပရိသောသောစာပါမံကိစီနာပတတိဆရာရပါပြီဗျာတပည့်တော်လည်းတာဝန်ရမလို့သိချောင်းစစ်ဆေးရတာပါတင်းတော်မနေအောင်တင်းသုံးလို့ရပါပြီဗျာသင်ကြားလားလူလွတ်ပြီးသွားပြီလားမင်းပြတယ်ဗျာငါပြောမယ်အခုတက်ပြေးပုံမှုတစ်ကောင်မိထားတယ်သူနဲ့လူ PDF တစ်ကောင်လည်းပါတယ်ငါပြောတဲ့ location ကိုလူမြန်လွတ်ပေးဒီကောင်ဟိုဘက်ပါဝိုင်းဘယ်လောက်ဒုက္ခများမလဲသိရလားငါတို့ကတော့စောက်ပြနိုင်တက်ကုန်နေတယ်အဲ့တော့မယာမယူပြောလိုက်လူမြန်လွတ်ပေးငါတို့နေရအောင်ရထားတာညီတင်းထက်နော်မင်းတက်ထဲမှာတော့ရာရှိပေါ့ဆယ်မင်းကတက်ပြေးဖြစ်သွားတယ်မင်းကရာရှိလို့ဆက်ဆက်ရမလို့တော့ရငါလူတွေမလာရင်လောက်ပါအမေနဲ့အင်တာဗျူးကြည့်တော့မင်းကတက်မတော်ပေးတဲ့လာကားကိုစားပြီးတော့ဘာလို့မတက်မလို့သက်သာပေါက်လဲဟမ်မင်းကငါ့ကိုအဲ့လိုသဘောထားပြီမယ်ငါမင်းကိုလှုပ်ဖို့ကိုင်းပဲလို့သဘောထားနေသေးတော့ရှင်းပြရတာပေါ့မင်းအမြင်မှာငါ့ကိုတစ္ဆာပေါက်လို့မြင်တာမဆမ်းပါဘူးစီသူဘာလို့လဲဆိုတော့မင်းအမှန်ကိုမမြင်နိုင်သေးတာငါတို့ပြည်သူဘက်ကိုမျက်နှာမူလိုက်တယ်ဆိုတာအမှန်တယောက်တည်ရနဲ့တက်တက်လုံးလိပ်ပြမလုံးပဲနေသွားမယ်ဘွားမလို့ခြင်းလို့ပဲဒါကြောင့်မင်းအခုချိန်မှာနားလဲအောင်မလဲမဟုတ်မြို့ငါမေးပါအောင်မယ်ငါတို့အခုရနေတဲ့လာကရိတ်ခါတွေဆိုတာတက်မတော်ပေးတာဘယ်တော့ဖြစ်သွားလဲရနေတဲ့လာကတွေဆိုတာပြည်သူပေးတဲ့အခွန်တွေကနေဖြစ်လာတာ
တက်မတော်အတုံးစရိတ်ဆိုတဲ့ဘတ်ဂျက်ကနေဖြစ်လာတာကွာအဲ့ဒါကိုမင်းကဘယ်လိုလုပ်မသိဘူးဖြစ်သွားတာနောက်တစ်ခုမေးပါဦးမယ်ငါတို့နေတိုင်းရွတ်ဆိုနေတဲ့သစ္စာအတိတ်ထန်၄ချက်တည်းကပထမဆုံးအချက်ငါတို့ဒီနိုင်ငံတော်နဲ့နိုင်ငံသားတို့အပေါ်သစ္စာစောင့်တည်ယူတည်ပါမည်လို့ဆိုထားရနော်နိုင်ငံသားဆိုတော့မရှင်းတော့ပါတယ်နိုင်ငံတော်ဆိုတာတက်မတော်ပြောရမှာအဲ့နိုင်ငံထဲမှာရှိတဲ့နိုင်ငံသားတွေလူလူလားလားနဲ့ရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုပြောတာတကယ်တော့အဲ့အစိုးရလူတွေရောငါတို့တက်မတော်သားတွေအကုန်လုံးကနိုင်ငံသားတွေပဲကွာနိုင်ငံသားတွေပေါင်းမှသာနိုင်ငံတော်ဖြစ်လာတာနိုင်ငံတော်နဲ့နိုင်ငံသားတွေကိုတစ္ဆာဖောက်ပြီးတက်မတော်အတုံးချနေတာစစ်ခေါင်းဆောင်တွေဆိုတော့မင်းခွဲခြားသိတယ်ဟဲ့ငါတို့တက်မတော်2008ခြေဦးရေးပြီးမင်းတို့အစိုးရကိုဆင်ပေါ်တင်ပေးထားတာအဲ့တော့မင်းတို့ဒီမိုကရေစီအစိုးရဆိုဖြစ်လာတာတက်မတော်ကျေးဇူးမမေ့နဲ့မင်းတို့လေအဲ့ဒါဆိုရင်အခြေခံဥပဒေထဲမှာကိုအစိုးရကိုဖမ်းပြီးအာဏာသိမ်းလို့ရတယ်လို့ရေးထားတာအာဏာမက်ပြီးကိုရေးထားတဲ့အခြေခံဥပဒေကိုတော့ပြန်ဖြတ်လိုက်တယ်ဆိုတာလေပြောပါဦးအဲ့ဒါမင်းတို့မဲခိုးလို့ဖြစ်တာငါတို့အာဏာသိမ်းတာမဟုတ်အာဏာထိန်းရတာငါတို့မင်းအဲ့လိုပြောလိမ့်မယ်ဆိုတာငါကြိုသိပြီးသားပါစီမဲခိုးရဆိုပြီးတော့တက်သေးပြနိုင်လို့လားတက်သေးမပြနိုင်လို့လေအခုချိန်ဒီအာဏာထိန်းပါတယ်ဆိုပြီးတော့အเจ้าရည်လွှဲချနေတာမဟုတ်ဘူးလားဟမ်မင်းတို့အစိုးရလက်ထက်တုန်းကမြို့ဘာသာတာဘယ်လောက်ဆုပ်ယူသွားလဲဟမ်မင်းတို့လူကြီးမသိတာဒီမှာအဲ့ဒါလူငယ်တွေကဒီမိုကရေစီနဲ့လွတ်လပ်မှုကြောင့်အမှန်တရားကိုပုံမြင်တတ်လာတာဗျခမရတို့ကအမျိုးဘာသာသာသနာကိုအမြဲတုံးချပြီးတော့အာဏာမြောက်လှုပ်ချင်နေတာရှင်တက်တည်ရှိဟဟလားဟမ်ဘယ်တော့မှပြောခိုင်းလို့လဲစောက်ကလေးတွေးကောင်းဟဟလားခမရပြက်ရှင်ပြက်လိုက်လေပြောစရာရှိတာတော့ကျုပ်ကပြောရမှာပဲလူငယ်တွေကိုပြောခွင့်မပေးချင်တာခမရတို့စောက်ကျင်ပဲလေစိတ်ထိမှာတခါလို့စိတ်ထိမှာစိတ်ထိမှာတခါလို့စိတ်ထိမှာဘုံကြီးရှိလို့မင်းတို့နောက်ဆုံးချိန်ရောက်နေပြီပြောချင်တာပြောတာခမရတို့အဘတွေရဲ့ပါဇက်ကတာဟမ်အမျိုးဘာသာသာသနာဆိုပြီးអော်နေတာကို့အာဏာကိုထိပါလာတော့မယ်ဆိုလို့ရှိရင်အေးစစ်စစ်မြစ်တာပို့နေတဲ့ဖုန်ကြီးတွေကိုတော့မချန်တာ2000ရွှေအောင်တော်လိုင်းကြီးကတတ်တယ်ပဲဗျတောင်းတောင်းခမရယုံချင်းနေသေးရပေါ့ဟေ့ဟဲ့တော့ပါတဲ့ဖုန်ကြီးကအတူတွေကွာပြီးတော့မင်းအဲ့တော့အသက်ဘယ်လောက်ရှိသေးလို့ဟမ်အဲ့တော့ကျုပ်ကငယ်သေးပေမဲ့ခုလိုနီးပညာခေတ်ကြီးတဲ့ခမရကျုပ်ကိုလိန်လို့မရဘူးဗျဓာတ်ပုံတွေပြီးတော့အခုံတတ်သိရှိရဲ့အင်တာနက်ထဲမှာဟုတ်တယ်သူပြောတာဟုတ်တယ်ငါတို့ကတက်ထဲမှာပဲနေကြတော့လူကြီးပြောသမျှအမှန်လို့ပဲထင်ခဲ့တာတခြားပွဲမကြည့်နဲ့အခုပွဲကိုပဲကြည့်မင်းတို့နဲ့ငါတို့ဖြစ်နေတာမင်းတို့ရှိနေမှတည်ရက်နဲ့လက်နဲ့ကြီးတွေနဲ့ထုနေတာမင်းခန္ဓာကိုယ်ကဒဏ်ရာတွေကလက်နဲ့ကြီးစားမှန်တာမဟုတ်ရဲ့လားပြီးတော့တိုက်ပွဲဖြစ်နေတာကွာလက်နဲ့ကြီးဖြစ်တာပဲသူ့ဘက်ကိုယ်ကသိမလားအဲ့တော့တာဝန်ရလုပ်တာဘီတော့ဆိုကြတော့ရှိမှာပေါ့ဖိတ်စင်ရှိမှာပဲရခမရကြီးကစစ်ခွေးစစ်ကြီးပဲဗျဟောတို့ဘေးကမှကြားလားဘေးကမှကြားရဲ့အကြောင်းပြန်အကောင်ကြီးလာတော့မယ်မင်းတို့တက်ဆက်ပေါက်နေဖက်ပြောနေလက်ကားပဲရအောင်ဘေးကမှကြားလားဘေးကမှကြားလားဘေးကမှဂိုင်းသားပါဒီမှာရပါရင်ပြောမယ်ဘေးကမှကြားတယ်ဘေးကမှကြားတယ်ဒီဆောင်းလောက်ကောင်ဘကဝါကြောင်းတစ်ကြောင်းမှမိထားရဆိုဟုတ်လားဟုတ်တယ်ဗျသူ့ကျိုးထုတ်ထားတယ်တက်ကူတွေရောက်တော့မှပါသူနဲ့တူမိထားဘယ်ကောင်တွေပါသေးလဲဘုန်းကြီးတစ်ပါးနဲ့ပြည်ကျတယောက်နဲ့ပါဗျအဲ့ဒီကရုံးရောမင်းစစ်ကြောရေးလုပ်ပြီးသွားပြီလားကရုံးရဲ့ဌာနေဝင်းကျင်ရောမင်းတပြက်စီလှည့်ပြီးသွားပြီလားမတင်ငါတည်းပါတွေ့သေးလဲဗျဘုန်းကြီးကအစ်စ်ဗျမတင်ငါစရာမတွေ့ဘူးကျွန်တော်တေချာစစ်သေးပြီးပါပြီတော့အစ်စ်တွေအတူတွေလုံးမိနေဟောကျန်းဖက်အားပေးရင်တော့မင်းကတုံးလည်းဖင်းရမှာပဲကတုံးရ
ရောင်ဆောင်ပြီးကိုကောင်တွေကိုထောက်ဖို့လုပ်နေရလဲဖြစ်နိုင်တယ်ကျောင်းအယောင်ပြပြီးတော့မှမင်းကင်းတော့သတင်းပေးလုပ်နေရလဲဖြစ်နိုင်တယ်ရောက် အဘဖုန်းကြီးကတကယ်အစ်စ်အဘကျွန်တော်တေချာစစ်မေးပါပြီပါဖုန်းကြီးကအစ်စ်ပါ နောက်အချိန်တိုလေးနဲ့မင်းကဘာလို့ထောက်တီချာနေရတော့စစ်တိုက်နေရောက်ဘာသာရေးလုပ်နေဖို့ငါပြောမယ်မင်းကရုံးကိုထူထောင်ပြီးတော့မှမင်းရန်သူချက်လက်ရတော့ယူတာနောက်ပြီးဟိုကောင်လောက်ကောင်ရန်သူလက်ထက်ရောက်သွားလို့မရဘူးအိုက်ကောင်လည်းရှင်းပလိုက်ပြီးွားရင်မင်းကရုံးနဲ့ PDF ငနွားကိုထပ်ရှင်းဘုံကြောင်ပြကြအောင်မင်းလုတ်လိုက်ကွာမင်းရှို့လိုက် ဖုန်းကြီးကိုအဲ့လောက်ထိလုပ်ဖို့လိုလို့လားအဘဖုန်းကြီးကအစ်စ်ပါကျွန်တော်တေချာမေးပြီးပြီနော်အဘ ကားမရှိနဲ့ဟျောင်းကို6တခုမှကြားခြင်းနဲ့ အဘကြားလားအဘ ဦးစင်းလိုက်ဝေကျွေးရှိရင်ခံရမှာပေါ့ဦးစင်းထွက်မပြေးပါဘူးဒီဝေကျွေးဒီမှာပဲကြည်ပါစီတော့လို့ဆူတောင်းပါတယ် သင်ကြားလားသင်ကြားလားဟော ဟဲ့အောင်စစ်ခွေးမင်းပြောတော့တက်မတော်တန်ကောင်မတက်ဘူးဆို ဒီမှာစီသူမင်းနဲ့ရင်မှုပြောသမျှငါအကုန်ကြားပြီသူ့မိန်နဲ့ပတ်သက်ပြီးငါဘာမှမပြောလို့ဒါပေမဲ့ငါတခုတော့တောင်းဆိုချင်တယ်မင်းဆရာတော်ကိုအမိန်တိုင်းလုံးမလားဆရာတော်မှအပြစ်မှမရှိရမင်းသိရတာနဲ့မင်းကနောက်ဆုံးမေးမယ်ကွာမင်းစီကိုရင်မှုတက်ကူလွတ်လိုက်တာတေးကြလားစက်ဒီမှာပြောနေတဲ့ထဲတော့တက်ကူလွတ်လိုက်တယ်ဆိုတဲ့အကြောင်းတခုမှမပါဘူးနော်မင်းအမိန်တိုင်းငါတို့3ယောက်လုံးတက်ပြီးသွားရင်မင်းတယောက်တည်းဒီကနေဖောက်ထွက်ပြီးစခန်းအောင်ဘယ်လိုပြန်မလဲသင်ကြားလားသင်ကြားလား မိတ်တိုင်းလုပ်ပြီလားမိတ်တိုင်းလုပ်ပြီလား အမိန်တိုင်းမလုပ်ရသေးဘူးဗျကျွန်တော်ဘက်ကအမိန်တိုင်းလုပ်ဖို့ဆိုရင်တေချာဖို့လိုတယ်နော်ဗျကျွန်တော်ကိုလာကော်ထုတ်ဖို့ဘယ်သူတွေလွတ်ထားလဲအဲ့ဒါပြောပါဗျ ဟျောင်းမင်းကငါအမေကိုဆန့်ကျင်နေရတာမင်းကငါ့ကိုမယုံတာလားဟျောင်း ယုံတာထက်တေချာဖို့လိုတာဗျဘာဘက်ကလွတ်ထားတာတေချာတယ်ဆိုလို့ရှိရင်ပြောဖို့ခက်မှမထင်ဘူးနော်မဟုတ်ရင်ကျွန်တော်အမိန်မနာခံနိုင်ဘူးနော် အေးအမမင်းတောင်းကျွေးကြီးတင်ဆိုးလို့တက်စိတ်တစ်ငါလွတ်ထားတယ်မင်းစီကို ကျွန်တော်စောစောကသူတို့လိုင်းအောင်တစ်ချိန်လုံးနားထောင်နေရနော်တက်ကူလွတ်ထားတဲ့ကြောင့်ဘာမှမကြောက်ဘူးနော်ကျွန်တော်မလိမ့်နဲ့နော်မလွတ်ထားရင်ကျွန်တော်အမိန်မနာခံနိုင်ဘူး မင်းကငါ့ကိုလီးမို့လို့ဆီလာစီလာလုပ်နေရတာငါပြောတဲ့အတိုင်းလုပ်ငါမိတ်တိုင်းလုပ် တက်ရင်နဲ့ကျွန်တော်နဲ့ရောက်နေနေရမဝေးဘူးဗျာနင်းနင်းလေးဘာတွေခက်ခဲနေရလဲညီလေးတဲ့ဟိုဘက်ပါဝိုင်းရင်တော့အားလုံးရှုပ်ကုန်မှာနော်ဒီကောင်ဘယ်လောက်အရေးကြီးလဲသိတယ်မလားဘာတွေခက်ခဲနေရလဲစိတ်ကိုလွတ်ပေးသမှာ ဟျောင်းမင်းကငါ့ကိုပေးယူလုပ်နေတယ်ချင်းချောင်းလာလားဟျောင်းငါပြောမယ်မင်းကငါဘယ်လောက်ထိရှုံးရမှာမင်းကိုရန်သူကဖမ်းထောင်ချောင်းဆင်ပြီးတော့မှငါတို့ကိုတိုက်ချင်လို့မင်းစီကိုမရမကခေါ်ခိုင်းနေတာမဖြစ်နိုင်ဘူးလားဟျောင်းငါအလောက်မညံ့ဘူးဟျောင်းမင်းရှိရဲ့ location ကိုလည်းငါတိထားပြီးပါပြီနောက်9မိနစ်တွင်မင်းခိုင်းတဲ့တိုင်လုပ်ပြီးရပဲကြားခြင်းနဲ့ဒါမှမဟုတ်ရင်တော့မင်းရှိရဲ့နေရာမှာ120လှုပ်ဖို့ငါအမိတ်ပေးလိုက်တော့မှာဟျောင်း ဟ
ကျွန်တော်ပုံမှန်တစ်ခါလိုက်ခဲ့ဒီလူကိုမျက်နှာမူပြီးရှိထွက်ခဲ့ပါတနက်တဲ့ကြီးများလဲထုတ်ထားတရားမြတ်တော်မူသာအနိုင်ရမှာအလံဖြူကိုစိုက်ထွက်ခဲ့ပါဒီတစ်ချိန်ဟာနောက်ဆုံးခွေနေတို့အတွက်အကြောင်းနဲ့ရဲရဲလာလာအဲ့လုံးဝပြူပါစေချာတာလမ်းပြူကိုထောင်ထားလိုက်ပါဒီမှာနိုင်ငံတော်အသေးမွေးဖွားလာပြီဒီလူရဲ့ရင်ခွင်ကိုလုံလာအာလာယူတဲ့ဆုံးလာတော်ရဲ့ပေါ်စီလာပြီအာလာယူညဆောင်ရုံနေပြီဒီလူရဲ့ရင်ခွင်လုံလာအာနာယူတဲ့ဆိုလာလန်နက်တွေချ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 
လုံခြုံလွတ်လပ်ခြင်းကိုဉာဏ်မျိုးသူတိုင်းအတွက်အကာအကွယ်ပေးမဲ့ခေတ်သစ် digital ပြည်သူ့ဘဏ်မြန်မာကျပ်အပြင် US ဒေါ်လာ စင်ကာပူဒေါ်လာဖိုင်းဘတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ဘဏ်ကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမဲ့မြန်မာနိုင်ငံအတွက်ပထမဆုံးသောငွေကြေးစနစ်စုံနေတဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ web application ကတစ်စင်စိတ်ကြိုက်စီမံအသုံးပြုချင်ပါသလားငွေသွင်းငွေထုတ်ဖို့နိုင်ငံအနှံ့မှာခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ငွေကြေး USDT နဲ့တိုက်ရိုက်ငွေဖက်နိုင်ပါပြီအခုချက်ချင်းပဲnew bank အကောင့်ဖွင့်ဖို့စီးရင်ပေးထားလိုက်ပါတော့နော်ဟုတ်ကိုကြီးကျွန်တော်စကားမှာဆက်ရှောင်းနေတာအားများလာတယ်စေးဖို့လိုနေပြီအားစိတ်မပူနေကြတယ် STP ပန်ရှိတယ်အရမ်းမြန်တယ်ငါကူလွှဲလိုက်ပြီလုံလဲလုံကြုံနေအမကန်ချက်လက်ရှိတယ်ဖာရီဇန်ပေါ်လေးပြီးသွားပြီဆရာမကြီးကလေးတွေကျောင်းဆောင်နေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘဏ်လွတ်လပ်ဧကနွေဦးဘဏ်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျန်းဖက်စစ်ကောင်စီဟာလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးပြည်သူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ပြည်သူတွေအားလုံးအသိပါဒါတွေကိုဘာကြီးကလည်းသိရှိပြီးကျန်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုတားဆီးရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံကနေတစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တွင်ကျယ်ကျယ်အသုံးပြုပြီးသတင်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာရေးစည်းစိမ်မှုမြန်ဆန်တယ်လို့လင်းမားတွေဝါဒဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေသက်သေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေကတစ်စက်အချိန်နဲ့တပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းသိပေးမိတ်ဆက်ပေးကြပါတယ်။ official Facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official Twitter account လူအခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပါးရစေခင်ဗျာ
တမနဲ့အတွင်းသတင်းချင်းစီစဉ်ကနေချွတ်ဆိုပါတယ်စစ်ကောင်စီ lobby ကိုသက် Telegram channel ကနေပြီးတော့အကြောင်းအရာမှတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုချင်းထည့်နေပါတယ်အဲ့ဒါကတော့ရှမ်းပြည်နယ်ဖေခုံမြို့ကတပ်စခန်းတွေကိုတော်လိုင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်တာမဟုတ်ဘူးဆိုပြီးတော့ရေးသားဖြန့်ချီနေတာပါအဲ့ဒီပို့ဆယ်ပြန့်နှံ့မှုက like 349 view 19800ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်ကြည့်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကတော်လိုင်းပူးပေါင်းတပ်တွေကဒီဇင်ဘာ29ရက်မှာဖေခုံမြို့နယ်အတွင်းကစစ်ကောင်စီတပ်စခန်း2ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဖေခုံမြို့အဝင်အထွက်ကိုထိန်းချုပ်ထားနိုင်ခဲ့ပြီလို့ရေးသားခဲ့တာပါအဲ့ဒါကိုစစ်ကောင်စီ lobby တွေကမဟုတ်မမှန်ရေးသားဖြန့်ချီနေတာပါကိုသက် channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်တော့ပြုပြင်စီမံတင်ဆက်ချက်ဖြစ်နေတာကိုတွေ့ရပါတယ်သတင်းလားချင်းလားခွဲခြားသိမြင်ပြည်သူလူထုတရက်လုံးချင်းထက်ခံခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလိုမင်းစီမာနဲ့ TVB တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတာနဲ့ရရှိတဲ့ငွေတွေနဲ့တော်လှန်ရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ငွေတိုက်စာချုပ်ကိုတစ်လလင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ဒုຫນွေဦးသူရဲကောင်းတွေရဲ့ကြံရစ်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လည်း facebook.com/ourspringsHero Facebook page ကနေပတ်ဆက်သွယ်ဝယ်ယူနိုင်ကြောင်းသတင်းစကားပါအပ်လိုက်ပါတယ်ရှင်